ปริตามยาอารมณ์ไม่มีกล่าวว่าเช่นตัวมันเนี่ยจะมาอีสิ่งงานนี้เดียร์เลยจะสูไลไปทีนี้มาพี่เปียวไปเจอเนี่ยเจ้าอย่างลีการ์โอเปียวมุ้ยเนี่ยปัตตาเดจะมาอีผู้ตุจารีรีเบย์พี่ไปทีเราสิ่งสิ่งนี้จะเกี่ยมาจะมาเรียกวันเช่นนี้ก็ subscribe ลูกเบย์เก็บเอาเช่นอาทิตย์หน้าที่เราเอาไปน่ากับข้าวหลังลีก็เลยเนี่ยเบย์เก็บเอาเนาะเปียวมุ้ยก็ว่ายังพี่เปียวไอ้ชิมยันโรตีตัวไปชิลี่อะไรเช้าลีรีบ้าเจ้ามูลีรีที่ไปมาปาดจะไปดีมูลีก็คุกเข่ามาเพื่อพิจารณาไปแม้ชี้ยิงก็รอซีบ้าเวเนจ้าอัพเทต้องพิจารณาไว้เจ้ามูมูมาสวยเนาะเป็นตัวบางยาสวาปาเวนีรับไปดีรอเจ้ามูมูก็บรรลุซีบ้าเวเลยเจ้ามูมูก็ซีแลนจังปูเวนาโกตัดตาซีไปเจ้ามูมูมาน่าจะยาวยามุโกตัดตาซีในเนอันิเดนชีบีซีแลนจังปูเวนาโกตัดตาซีในไม้ซีเอยาวยานาโกเลตัดตาซีในไม้ပြီးတော့ကြောက်ကမှာကြောက်တယ်တော့ကိုကောက်ဝဲပေးတယ်။ကြောက်ကမှာကြောက်တယ်တာကနာကျင်တယ်လို့စီးသွားတဲ့အခါမှာတော်တော်လေးစိတ်အနှောက်ရှက်ဖြစ်ရပါတယ်။ပြောင်မှုမှုကကြောက်ကမှာကြောက်မတဲ့အောင်ကောက်ဝဲပေးပြီးစီးရွှင်စေတာကြောင့်ကြောက်ကမှာအနေစုပုံပြီးကြောက်ဖြစ်တာမျိုးမဖြစ်အောင်ကောက်ဝဲပေးပါရယ်။ပြီးတော့သွေးတိတ်စေတယ်။ပြောင်မှုမှုမှာဗီတာမင် K ပါဝင်နေတာကြောင့်သွေးခဲမှုဖြစ်စဉ်ကိုကူညီပေးပါရယ်။တိကျတန်ရာရတဲ့အခါမလိုအပ်ဘဲသွေးထွက်မလွန်အောင်ကောက်ဝဲပေးပါရယ်။ပြီးတော့သွေးတို့ကျစေတယ်။သွေးတို့စီးချိုသွေးတို့ခန့်စားရသူတွေကယနေ့ခင်မှာပို့ပြီးတော့များလာပါတယ်ဒီရောဂါတွေကိုကောက်ဖယ်ဖို့ဖြစ်ဖြစ်သက်သာစေဖို့ဖြစ်ဖြစ်ပြောင်မှုမှုကိုအသုံးပြုပေးလို့ရပါတယ်လေနဲ့အချောက်ခံထားတဲ့ပြောင်မှုမှုကိုရင်နွေးတဲ့စိန်တောက်ပေးရုံပါပဲပြီးတော့သွေးရင်းတကြားတက်ထိနှိပ်ပေးတယ်သွေးရင်းတကြားတက်ကြောက်ဖို့ဆိုရင်လည်းပြောင်မှုမှုကိုအသုံးပြုပေးလို့ရပါတယ်နေ့စဉ်ပြောင်မှုမှုရင်နွေးချမ်းသုံးဆောင်ပေးတာကသဘာဝသွေးချိုထိမ့်သိမ့်နိုင်မဲ့နည်းလမ်းပါပဲအယုတ်စစ်တွေနာကျင်ရောက်ရနာကိုတတ်တာစေပြောင်မှုမှုမှာနာကျင်ရောက်ရမှုကိုတတ်တာစေနိုင်တဲ့အာနိသင်ရှိတာကြောင့်အယုတ်စစ်နာကျင်ရောက်ရမှုဝေဒနာကောက်ယောဂါတို့ကြောင့်နာကျင်ရောက်ရမှုကိုတတ်တာစေဖို့အသုံးပြုလို့ရပါတယ်ပြီးတော့ဗီတာမင် C ကျွယ်ဝတယ်ပြောင်မှုမှုမှာဗီတာမင် C ကျွယ်ဝစွာပါဝင်နေတာကြောင့်ကုခန်းအားကောင်းနိုင်ပါတယ်ဒီအကျိုးကျေးဇူးတွေအပြင်ပြောင်မှုမှုကအသားအရောင်ကိုညီစေပြီးအသားရည်ကျမ်းစေနိုင်သလိုအဝလွန်တာမဖြစ်အောင်လည်းကာကွယ်ပေးပါတယ်ကိုယ်ရင်းမှာဗီတာမင်နဲ့သတ္တုဓာတ်တွေညီညွတ်မြတ်တာစေပြီးကျန်းမာစေဖို့အထူးအောင်ဆုံးကူညီပေးနိုင်တဲ့သဘာဝကပေးစီတမျိုးပဲဖြစ်ပါတယ်ဒါတော့ပြောင်းမှုဝင်တဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတလေးတွေကိုမျှဝေပေးခဲ့ရပါပဲဖြစ်ပါတယ်ရှင်အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ One Channel ကနေစစ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင် One Channel ပရိသတ်များအားလုံးလည်းယောဂဗျာတွေကင်ဝေးပြီးတော့တရားပြရှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေ။